အားလုံးပဲမင်္ဂလာပါခင်ဗျဟုတ်ကဲ့ကျွန်တော်တို့တက်ကနီက HMA YouTube channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဒီခေါက်လူချင်းမင်းတို့ပြပြပေးသွားမယ်ဤပညာအကြောင်းအရာလေးကတော့ဒီနေ့ခေတ်မှာဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာတစ်ကမ္ဘာလုံးမှာကိုအရန်ကိုကစားနေတဲ့ ChatGPT AI နဲ့ကျွန်တော်တို့ Open AI နဲ့တော်တော်လေးကိုကစားလာခဲ့ပြီဗျဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့လူချင်းမင်းတို့ကျွန်တော်တို့ရိုး AI ကိုကျွန်တော်တို့တကားတွေပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့ပုံဘယ်လိုဆွဲခိုင်းရမလဲကျွန်တော်တို့ရဲ့စိတ်ကူးထဲမှာရှိတဲ့ပုံကိုကျွန်တော်တို့ဘယ်လိုမျိုး AI ကိုခိုင်းရမလဲဆိုတဲ့အကြောင်းဒီဗီဒီယိုလေးမှာတိတိကျကျနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့လူချင်းမင်းကကျွန်တော်တို့ AI တွေကိုပုံဆွဲခိုင်းခြင်းနဲ့ဒါမှမဟုတ်လည်းလူချင်းမင်းရဲ့စိတ်ထဲမှာရှိတဲ့ပုံကိုကျွန်တော်တို့စိတ်ထဲမှာရှိတဲ့အတိုင်းကိုကျွန်တော် AI တွေကိုဘယ်လိုမျိုးဖန်တီးခိုင်းမလဲဆိုတာကိုတော့လူချင်းမင်းတို့ကိုယ်တိုင်ဒီဗီဒီယိုမှာလက်တွေ့မြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့နောက်23မှာတစ်ကမ္ဘာလုံးမှာပါရန်ခစ်စားနေတဲ့ AI ကိုအသုံးပြုပြီးတော့ဓာတ်ပုံတွေကိုအမိုက်စားဖန်တီးလို့ရမယ်။မိုက်ဆုံးလိုအပ်ချက်လေးကျွန်တော်ဒီဗီဒီယိုလေးမှာပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ဗီဒီယိုလေးကိုစိတ်ဝင်စားနေဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးကြည့်ပေးကြဖို့လည်းကျွန်တော်အကြံပေးချင်ပါတယ်ခင်ဗျ။ဗီဒီယိုလေးကိုစလိုက်ရအောင်ဗီဒီယိုလေးမစခင်အရင်ဆုံးလူချင်းမြကျွန်တော်တို့ YouTube channel ကနေဗီဒီယိုတွေကိုကြည့်တော့မယ်ဆိုလို့ရှိရင်လူချင်းမင်းတို့ဖုန်းထဲမှာရှိတဲ့ VPN တစ်ခုခုလောက်ကိုချိတ်ဆက်ပြီးတော့ကျွန်တော်တို့ YouTube channel ရဲ့ဗီဒီယိုတွေကိုကြည့်ပေးကြဖို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျဟုတ်ပါတယ်လူချင်းမင်းတို့ဖုန်းထဲမှာရှိတဲ့ VPN တစ်ခုခုလောက်ကို connect ဖြစ်အောင်လုပ်ပြီးတော့ကျွန်တော်တို့ YouTube channel ရဲ့ဗီဒီယိုတွေကိုကြည့်ပေးခြင်းဖြင့်ကျွန်တော်တို့ support ပေးကြဖို့လည်းကျွန်တော်ဒီနေရာနေပြီးတော့အကူအညီတောင်းချင်ပါတယ်ခင်ဗျကဲအဲ့ဆိုရင်တို့ဗီဒီယိုလေးကိုစလိုက်အောင်လူချင်းမြတ် AI ကိုသွားပြီးတော့ဓာတ်ပုံတွေဆွဲခိုင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့ Play Store ထဲကနေ application လေးတစ်ခုလောက်တော့ download ဆွဲဖို့ရန်လိုအပ်တယ်ဗျ Play Store ရဲ့ search bar လေးမှာ Discord Discord ဆိုပြီးရိုက်ချလိုက်ဒီ application လေးဖြစ်ပါတယ်ဒီ application ကိုလူချင်းမြတ်ဖုန်းထဲမှာအရင်ဆုံး download ဆွဲထားရမှာဖြစ်ပါတယ်ကျွန်တော်ဒီ description မှာလည်း link လေးထည့်ပေးထားမယ်ဗျအဲ့ဒီကနေသွားပြီး download ဆွဲလို့ရတယ်လို့ကျွန်တော်တို့ Play Store ရဲ့ search bar လေးမှာလည်းDiscord လို့ရိုက်ချပြီးတော့ဆွဲလို့ရမှာဖြစ်ပါတယ်သူ့ရဲ့ download ဆွဲသူရေအတွက်က100 million ပလက်တောင်မှရှိပြီးတော့သူ့ရဲ့ software app guide ထဲမှာတော့ဒီလိုမျိုးလေးပြထားတယ်ပဲကျွန်တော် AI ကိုဘယ်လိုမျိုးပုံဆွဲခိုင်းမလဲဘယ်လိုမျိုး generate ပုံတွေဖန်တီးမလဲဆိုတော့ကျွန်တော်တို့သူကပြောပြပေးသွားတာဖြစ်ပါတယ်ခင်ဗျကျွန်တော်ကတော့အရင် download ဆွဲပြီးသားဖြစ်တဲ့အတွက်ဒီမှာ update ဆိုတာလေးကိုနှိပ်ပြီးတော့ update မြင့်ပြီးအသုံးပြုရမှာဖြစ်ပါတယ်လူချင်းမြတ် download မဆွဲရသေးဘူးဆိုရင်လည်းဒီနေရာမှာကျွန်တော်တို့ download ဆိုတာလေးနှိပ်ပြီးတော့စရမှာဖြစ်ပါတယ်စပြီး download ဆွဲပြီးသားပြီးလို့ရှိရင်အဲ့ဒီ Discord ဆိုတဲ့ software လေးတွေကိုစပြီးတော့ဝင်ရမှာဖြစ်ပါတယ်လူချင်းမြတ်တွေ့တာတော့မသိ Discord ဆိုတဲ့ software တွေကိုဝင်လိုက်ပြီဗျDiscord ဆိုတဲ့ software တွေဝင်လိုက်ပြီဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်တခြားသူတွေကဘယ်လိုပြောမလဲဆွဲခိုင်းတာတဲ့ဓာတ်ပုံတွေဖြစ်ပါတယ်လူချင်းမျိုးတို့အများကြီးလေ့လာလို့ရမှာဖြစ်ပါတယ်ဒီနာမှာလူချင်းမျိုးတို့ကြိုက်တဲ့ဓာတ်ပုံနဲ့ကျွန်တော်ဆွဲပြမှာဖြစ်ပါတယ်ခင်ဗျလူချင်းမျိုးကစပြီးဘယ်လိုမျိုးဆွဲခိုင်းမလဲဆိုဒီ search bar လေးကိုတစ်ချက်လောက်သွားလိုက်မယ်ဗျ search bar လေးကိုသွားပြီးကျွန်တော်တို့စာလေးရိုက်ထည့်ရမှာဖြစ်ပါတယ်ခင်ဗျဘာမှရိုက်မထည့်ခင်လူချင်းမြင့်ဒီ message ဆိုတဲ့နေရာလေးမှာအရင်ဆုံး select လေးကိုအရင်ခံရမယ်ဗျ select လေးကိုအရင်ခံပြီးတော့ကျွန်တော်တို့ဘယ်လိုပြောမလဲ create create promote PROMPT promote ဆိုတာလေးကိုရိုက်ထည့်ရမှာဖြစ်ပါတယ် create promote ဆိုတာလေးကိုဒါကိုလူချင်းမြင့်တို့ data မှာဖြစ်ပါတယ်အဲ့ဒါလေးကိုအရင်ဆုံး share ခံမယ်ဗျ share ခံပြီးတော့လူချင်းမြင့်ဆွဲခိုင်းထားတဲ့ဓာတ်ပုံတွေကိုသူကဒီညမှာအင်္ဂလိပ်လိုရေးပေးရမှာဖြစ်ပါတယ်ခင်ဗျအင်္ဂလိပ်လိုကျွန်တော်ရေးလိုက်မယ်ဗျ beautiful ကျွန်တော် beautiful ကကျွန်တော်ဒီညလေးမှာစဉ်းစားပြီးတော့ beautiful က with dress up ကျွန်တော်ဒီညမှာ beautiful က with dress up ကျွန်တော်လှပတဲ့မိန်းကလေးပေါ့နော်ဝတ်စုံနဲ့လှပတဲ့မိန်းကလေးကျွန်တော်in the room ခန်းထဲမှာကျွန်တော်လှပတဲ့ဝတ်စုံလေးနဲ့မိန်းကလေးတယောက်ဆိုပြီးရိုက်ရှယ်လိုက်မှဖြစ်ပါတယ်ဒီနေရာမှာလူချင်းမြန်ကိုကြိုက်တာရေးလို့ရတယ်လူချင်းမြန်စိတ်ထဲမှာရိုက်ထည့်လို့ရမှာဖြစ်ပါတယ်ဒီနေရာမှာများလေးကိုတစ်ချက်လောက်နှိပ်လိုက်မယ်ဗျဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ generated noun ဆိုတဲ့ဟာလေးရှိတယ်ဗျအဲ့ဒါလေးဒီနေရာမှာလူချင်းမြန်ကြာရင်ကြာတယ်လို့နည်းနည်းတော့ကြာနိုင်ပါတယ်ဗျဒီနေရာမှာလူချင်းမြန်ကြာနိုင်ပါတယ်ခင်ဗျအဲ့နေရာမှာလူချင်းမြန်ခဏလေးတော့စိတ်ရှိရှိနဲ့စောင့်ရမယ်ဗျလူချင်းမြန်အတွက်ဖန်တီးပေးထားတာမဟုတ်ဘူးလားဟုတ်လားဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ရေးထားတဲ့Noah boss ဆိုတဲ့ဟာလေးကဖန်တီးနေတာဖြစ်ပါတယ် generated noun ဆိုပြီးတော့ခဏလေးစောင့်ရမယ်ဗျအဲ့နေရာလေးမှာလူချင်းမြန်စိတ်ရှိရှိနဲ့ခဏလေးစောင့်လိုက်ရအောင်ဗျဒီမှာဆိုလို့ရှိရင်ကျွန်တော်အကောင့်ဖောက်ထားတဲ့နာမည်တူ HMA ဆိုပြီးဓာတ်ပုံလေးကြာလာပြီဗျဒီဓာတ်ပုံလေးဖြစ်ပါတယ်ဒီကတော့ကျွန်တော်ဆွဲခိုင်းထားတဲ့ဓာတ်ပုံလေးဖြစ်ပါတယ်ဟ
ဟုတ်ကဲ့ဒီနီလန်းလေးတိုင်းပဲကျွန်တော်တို့ဆွဲခိုင်းလို့ရမှာဖြစ်ပါတယ်ကျွန်တော်ကတော့အကြမ်းမြင်သဘောနဲ့လူချင်းမင်းတို့ရှင်းပြပေးသွားတာဖြစ်တဲ့အတွက်ဒီနေရာမှာ AI ငါပြပေးထားတဲ့အမိုက်ဆုံးဓာတ်ပုံလေးတစ်ခုဖြစ်ပါတယ်ခင်ဗျဒီနေရာမှာလူချင်းမင်းဆွဲခိုင်းနေတာကိုအများကြီးဆွဲခိုင်းလို့ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကဒီလောက်ပါပဲဗျဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တဲ့ဆိုရင်တော့ like လေးလုပ်သွားပြီးတော့ကျွန်တော်တို့ YouTube channel လေးကို subscribe မရသေးဘူးဆိုရင်တော့ subscribe လုပ်သွားပေးကြပါအောင်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ